တိုင်းတာတစ်ခုကတော့ပြိဿတ်တွေကလည်းဒီနေ့ဦးချစ်ကိုအားပေးတယ်ဦးချစ်ကလည်းအမှုပညာကိုလေးစားတယ်လေဟိုတကောက်တံပိုးလေးထားတယ်ဟိုဘာကြောင့်လဲဆိုတော့ဦးချစ်တို့ကဒါနဲ့အသက်မေးဝမ်းကြောင်းပြူရတာဟုတ်အဲနံပါတ်1ဦးချစ်ကရုပ်ရှင်ရိုက်တယ်ဗီဒီယိုရိုက်တယ်နံပါတ်2ကအဆိုပိုင်းကိုတွားတယ်အဲဒါကြောင့်ပြိဿတ်ကိုဘလိုနေရာမှာပဲရောက်ရောက်အဆိုပဲဖြစ်ဖြစ်တရုတ်ဆောင်တာပဲဖြစ်ဖြစ်ဦးချစ်ကတလေးတစားလှုပ်တဲ့အတွက်ပြိဿတ်ကချစ်တာဦးချစ်ကလည်းပြိဿတ်ကိုပြန်လေးစားရတာပေါ့အဲ့နေပြိသက်တွေကလည်းအားပေးပါတယ်အဦးချစ်လက်ရှိကတော့အခုကားပေါ့ဇလန်းအတူလေးတွေရိုက်တယ်အဲနောက်ပြီးတော့အဦးချစ်အဆိုပိုင်းကိုလိုက်တယ်ပေါ့အဲ့ဒါပါဒါတွေကတော့ဟိုပါပေါ့ဟိုအဆိုပိုင်းတွေဘာတွေကြတော့ तू ကဟိုတနစ်ပတ်လေလုံးကိုပြင်ဆင်ထားရတာအဲ့ तू ကတစ်ခါတလေကြလို့ရင်အဦးချစ်အားလားအားပါတယ်ကျွန်တော်ဘယ်စားတောက်ဆိုင်ကိုလာပါဆိုရင် तू ကချက်ချင်းပြေးသွားရတာအဲ့ဒါတွေကြတော့ तू ကနေတိုင်းပြင်ဆင်ထားရတာအဲ့မရှိပါဘူးမရှိဘူးဟိုအဦးချစ်ကလည်းဟိုကျင်းသာပြောရတဲ့ဟိုတယောက်တည်းသမားလေဟိုဂျိုကာပေါ့အဲသူတို့လာငားရင်ဘာလဲအဆိုလားဗီဒီယိုလားရုပ်ရှင်ကားကြီးလားအဲဘယ်လိုနေရလဲကြာရအယုတ်ကိုဥချစ်ကပြေးပြေးအောင်တရုတ်ဆောင်လိုက်တာပါပဲဟာဥချစ်ကအနုပညာကိုအရင်နှစ်သက်တာဟောဒီကောင်ဆိုရင်ဒီ15နှစ်16နှစ်သားတွေကဒီလောကထဲကိုရောက်တာလေအဲ့တော့ဥချစ်ကဒီကောင်ကိုနှစ်သက်တယ်အဲဂျိုးလဲဂျိုးစားတယ်ခံစားပြီးတော့လေအလုပ်ပေါ်မှာလုပ်တယ်အဲ့ဒါပါပဲအမဟုတ်ဘူးဦးချစ်ကအစမျိုးတော်ဦးသေးအောင်မှာမင်းသားအဲမင်းသားနေဒီလောကကိုဦးကျော်ဟင်းကမိုက်ချက်ကကန်းကုန်ဟိုပါရှုမဝပါအဲ့ဒါရိုက်တော့လေမင်းသားပဲအဲနောက်တော့မျက်ချက်ကုမ္ပဏီကိုရောက်သွားတဲ့ခါကျတော့သူတို့ခိုင်းတဲ့အတိုင်းပေါ့နော်လူချင်းတော်ဆိုလဲလူချင်းတော်ပေါ့မင်းသားဆိုလဲမင်းသားပေါ့အဓိကကတော့ပတ်ဆံရဖို့ရည်ကြီးတာအဲပြိဿတ်ကိုချစ်တယ်ကျွန်တော်ရဲ့အမှုပညာကိုလည်းမြေရန်အားပေးပါပရိသတ်ကြီးကိုတည်သွားတဲ့အထိဒီအမှုပညာနဲ့ပဲကျွန်တော်လှုပ်ကြွေးပြုတ်သွားပါမယ်လို့ကျွန်တော်ပြောရင်းနဲ့ပဲကျေးဇူးတင်ပါတယ်လို့ပြောပေးရစီ